não, cozinha. Essa roupa parece que tem flanja pai, não é pai, cuide com não dá essa sargente não morre de com o sassuere, não é o sassuere, é o outro não se abriu ele lá. É o outro não, pai cuide o outro não de com o from view ali, ele não sou não. Não from view ele sou me, from view ele sou me, ele não tipo a cara, ele não line drawing, de com ele ele não sou. Só o gente não senta a marca de ver tu é, senta a marca de ver ele não sabe. Light core solution. So the YDTV natural deal so margin millimeter maze one as a margin of mammy channel to know the pike at the quit at the middle to know the line or something. Not to so tall like the original DM, but you know the Piantola. Piantola, the original line would right come up at the less of. No cuff to go, yeah. Not out of my little logic, cuff to go, yeah. I cuff here when I left the normal solution to go and read a saline, maze, maze to go to know, no plate to go chame, piloshi, no particle line to go, maze, no the plate to go cham. Radios are piloshi to know a skin name, you know, that solution to know, yeah. That is all general demand, the cuff all general, as only time machine to know. มาเทมเนาะส่วนไดเมนชั่นตัวเทมไดเมนชั่นก็จะเนาะเดี๋ยวพออะไรส่วนที่ก็50เนาะส่วนไดเมนชั่นจะเนาะมาเทราอูจะเนาะที่ก็สาอะไรจะเนาะเนาะไดเมนชั่นอย่างมาเซมิลลิเมตรเนาะมิลลิเมตรเนาะตัวคู่จะเนาะไปเลยส่วนที่ก็เอเรียสเนาะเรียสอะไรส่วนที่เนาะ50เนาะ50เนาะไอ้เรื่องนี้จะเนาะ จะนอนดีกว่าแต่สูตรเช่นจะนอนยากเพราะเราจะมีสูตรเช่นจะนอนดีกว่าสเกชเชียนี่สูตรสเกชเชียนดิเมชันพีวีสเกชเชียนี่จะนอนทั้งหลายเนาะทั้งหลายเนาะสูตรเช่นมาจะนอนดีได้ปัสสาวะเต็มไปแล้วดีเนียนี่จะนอนสักเกตคู่สักเกตคู่เปลี่ยนส่วนเนาะเราจะดีมากันนี่จะนอนสักเกตคู่ส่วนสักเกตคู่ส่วนเนี่ยมาจะนอนดีกว่าเป็นเนาะจะนอนสูตรเช่น สโลเชนยาเวปิวอะไรจันโอสเวนเอ็นยาเวปิวอะไรส่วนนี้เราสักเกสสักเกสก็ที่มาสักเกตคุยเราเซนต์อันนี้เนี่ยจันโอจูเบนอสโลเชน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 จูเบน
这些单面线我进来了，立马再说。把那时候提供阿贵的库亚，那阿贵的库亚没好比，就那阿贵的库存先提贵货，就那把那时候的打康包呢贵货，那时候好话咯，就那我们比较顶嘛咯，另外低价的就那所以没那时候先就那顶嘛顶 feature 就那落来，顶 feature 嘛就那把那时候先提供东西，他路线提供啊 20 millimeter 多，那时候就所以所以先 damage 他来那时候就 damage 就那话。第二啥也啊变不过，就那 thickness 有嘛，毛再来先啊，转不过 thickness 有嘛，那所以第部分就把这个变把个 radius 啊动窄过，那所以动窄还容易太厉害了。那 BB 所以先就那 DT 啊转面，那所以它所以第六第六把个贵的库压了。那下面所以比如先就那 D face 啊呢，把那所以 sketch 过特别有帅嘛。那 sketch 我啥时候买？说的是一个 tank， 把 center 呢，说的是 tank 的图，就那里面 center 里面，就那罗，
value solution square root ကျွန်တော်ဆွဲမယ်အဲ့ square root ဆွဲမယ်ဆိုတာ dimension တော့ကျွန်တော်မထည့်တော့ဘူးဒါပေမဲ့ dimension ထည့်လို့ရှိရင်ဒီတရားထည့်လို့ရှိရင်အဲ့တော့ဆိုလို့ရှိရင်ပြီးတော့မှကျွန်တော်ဒီဥစ္စာကို rectangle ပြီးပြီးကျွန်တော် smart dimension နဲ့ဒီဥစ္စာကိုကျွန်တော်ဒီဥစ္စာဆိုလို့ရှိရင်ဒီက85ကျွန်တော်ပါလဲဆိုလို့ရှိရင် 90 mm ပေါ့နော်ဆိုရင်ဒီကောင်ကလည်းကျွန်တော်တို့ပါလဲဆိုလို့ရှိရင် 90 mm ပဲအဲ့တော့ဒီလိုကျွန်တော်တို့ဒီလိုပုံကျွန်တော်ဖြစ်သွားပြီနော်ဆိုရင်တော့ဖြစ်သွားပြီဆိုတော့ကျွန်တော်ဒါဆိုရပြီဒီ dimension ကိုထွက်မယ်ပြီးလို့ရှိရင် discussion ရလဲကျွန်တော်ထွက်လာမယ်အဲ့ဒီစကတ်ရထွက်လိုက်မယ်အဲ့တော့ဘာလို့ဆိုရင်နောက်တစ်ခုကဒီကောင်ကိုအပြားတစ်ခုဆွထုတ်မယ်ဒီပုံမှန်ကိုထားရအပြားပေါ့နော်အပြားတစ်ခုဆွထုတ်မယ်ဆိုရင်ဒီ excuse ကျွန်တော်ဒီဥစ္စာကိုတုံးလိုက်ဒီ excuse တုံးတဲ့အခါမှာဒီမှာဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်ကျွန်တော် slug control ပေါ့ဒါ control word ကျွန်တော်ဆွဲမယ်လို့ပြောလိုက်တာနော် slug control ဆို control word အဲ့တော့ကျွန်တော်တို့ဒီနောက်ဘက်ကအောက်စာလေးကျွန်တော်ဆွဲမယ်ပေါ့ဆွဲမယ်ဆိုတော့ဒီလို control word ဒါဆိုလို့ရှိရင်ကျွန်တော်နောက်ဘက်ကိုကျွန်တော်မှတ်လိုက်တယ်ဒီမှာပေါ့ဒါနဲ့ဒါမဲ့ဒီမှာတခုမှဖြစ်လဲဆိုလို့ရှင်ဒီဥစ္စာကိုကျွန်တော်ပြောဆိုရင်ဒီဥစ္စာကိုကျွန်တော် direction ပြောဆိုရင်ကျွန်တော်ဒီညာကိုကျွန်တော်တို့ပြောင်းပြန်ကျွန်တော်တို့ပြန်ပြီးတော့သွားမယ်ဒါကဆိုရင်ညာကဆိုကျွန်တော်တို့ဒီဥစ္စာကနောက်ဖက်ကိုပြန်သွားပြီဘာလို့အရှိမထပ်တက်ဘူးသူရဲ့ flanger ကဒီအထဲမှာပဲကျွန်တော်တက်တာဒါဆိုလို့ရှင်ဒါဆိုလို့ရှိရင်ဒီလိုကျွန်တော်တို့နော်ဒီလိုရတယ်အဲ့တော့ဒီကောင်ကျွန်တော်တို့ပြီးသွားပြီပြီးသွားထွက်လိုက်ပြီဆိုလို့ရှိရင်ဒီလိုနောက်ဆိုရင်အပြားတပြားကတ်ထားတာတကူကိုကျွန်တော်တို့ရလိမ့်မယ်ရလိမ့်မယ်နောက်တကူကကျွန်တော်တို့ဆိုရင်ဒီကောင်လွတ်တယ်ကြီးအောင်ကျွန်တော်တို့ click တောက်လိုက်အဲ့တော့ဒီအနာဒီဥစ္စာကိုအနာကိုလုံးမယ်နော်အနာကိုလုံးမယ်ဆိုတော့ fill လက်နဲ့အနာကိုလုံးမယ်အဲ့တော့ကျွန်တော်ဒီ flanger ရဲ့အနာတွေကိုကျွန်တော်တို့လုံးမယ်ပေါ့နောက်ဆိုလုံးမယ်ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော် fill လက်လုံးမယ် fill လက်ကဆိုလို့ရှိရင်ဒီမှာကျွန်တော် dimension ကကျွန်တော်တော့ဆိုရှင် 5 90 mm ပေါ့ဒါဆိုရှင်ကျွန်တော်ဒီကောင်ကို click လုပ်မယ်အဲ 5 ကကျွန်တော်ဆိုရင်50ဖြစ်နေတော့ဆိုလို့ရှိရင်ဒီကောင်ကညာအဲ့တော့ဒီကောင်ကိုကျွန်တော်တို့ဆိုလို့ရှိရင် 5 90 mm အဲ့မှာကျွန်တော်တခါထပ်ပြီးရောကျွန်တော်ဒီကောင်နော်ဆိုရှင်အဲ့တော့ဒီကောင်ကို undo ပြန်လုပ်မယ်ဘာလို့ဒီမှာကျွန်တော်ကြည့်အောင်ဒီတကောတော့အရင်ဆုံးမှာကျွန်တော်တို့ဒီနော်ဖဲလက်ကို5 mm အရင်ဆုံးနံပါတ်ရက်တက်ပြီးလို့ရှင်ဒီကောင်ကိုကျွန်တော် click လုပ်အဲ့တော့အကောင်တော့ကျွန်တော် like ပြောလို့ဒီအရှိဆုံးအကောင်တကောကိုကျွန်တော် click လုပ်လိုက်လို့ရှင်တောင်လေးခုစလုံးကချက်မလို့ဆိုလို့ရှင်ဖဲလက်ဖြစ်သွားမယ်နောက်ဆိုရင်ဒီကောင်ကျွန်တော်ရပြီဆိုတော့ဒီကောင်ကို right corner ချက်နောက်ဆိုရင်ဒီလိုဖြည့်လိုက်ဖြစ်လိုက်ပြီးလို့ရှိရင်ရတယ်အဲ့တော့ဒီအပတ်လည်းမှာကျွန်တော်အပေါက်လေးပေါက်ဖောက်အောင်မယ်နော်ဒီလိုဆိုလို့ရှိရင်ကျွန်တော်နတ်နဲ့ဆွဲမှာဆိုတော့အပေါက်လေးပေါက်ဖောက်အောင်မယ်အပေါက်လေးပေါက်ဖောက်ဖို့အတွက်ပါလဲဆိုရင်ကျွန်တော်တို့ဒီအပေါက်လေးပေါက်နေရာဟိုတိုင်းဖို့အတွက်ကျွန်တော်တို့ပါလဲဆိုရင် square တကူကိုကျွန်တော်တို့ဆွဲရမယ်နော် square တကူဆွဲရမယ်အဲ့တော့ဒီမှာဆိုရင်ဒီဥစ္စာကို click လုပ်ပြီးတော့ဆိုရှင် sketch လုပ်မယ်နော် click လုပ်ပြီး sketch လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ square တကူကိုကျွန်တော်ယူမယ်square root ရေပြီးဒီ center နေပဲကျွန်တော်ဆွဲမယ်เนาะ center နေပဲကျွန်တော်ဆွဲမယ်ဒီလိုဆွဲပြီးတော့ရှင်ဒီဥစ္စာမှာကျွန်တော်ဘာလို့မှ for construction တပတ်ဒီကောင်တကယ်မတော့ဘူးအမှန်တော့ time ပုံပဲတော့မှာ channel အတွက်မတော့ဘူးပေါ့ဆိုတော့ jagger ဒီလိုပဲเนาะဆိုရှင် for construction အဲ့တော့ရှင်ကျွန်တော်တို့ဒီကောင်ကိုပြီးဆိုရှင်ကျွန်တော် dimension ကိုကျွန်တော်တခါ sorryအဲ့ဒါကျွန်တော်ဒီကောင်ကတော့ပြန်ထွက်လိုက်မယ်။နောက်ဆိုပြန်ထွက်လိုက်မယ်ဆိုတော့ဗာလဲဆိုရင်ဒီဥစ္စာမှာကျွန်တော်အဲ့တော့ဒီမှာဒီကောင်ကို edit လုပ်မယ်။ edit လုပ်မှာ smart dimension ပေါ့။နောက်ဆိုရင်နည်းနည်းလေးတခါရလို့ရှင်နည်းနည်းလေးတော့ကြောက်တတ်တယ်။နောက်ဆိုရင်လည်းတော့ဒီကောင်ကိုကျွန်တော်နောက်ဆိုဆိုလို့ရှင်60ပေါ့။နောက်ဆိုရင် 60 ဆိုလို့ရှင် millimeter ပြီးလို့ရှင်ဒီဥစ္စာကိုကျွန်တော်ဆိုလို့ရှိရင် 60mm အဲ့တော့ဆိုရင်ကျွန်တော်တကောင်ရတကောင် dimension တွေပဲကျွန်တော်ပါအတွက်မဟုတ်အဲ့တော့ရှင်ဒီကောင်ကိုကျွန်တော် enter လုပ်ပြီးတော့ဒီထဲမှာပဲကျွန်တော်ထပ်ပြီးဆွဲမယ်ပြီးလို့ရှိရင်ပါလဲဆိုရင်ဒီမှာ socket တကောင်နော်အဲ့တော့ socket တကောင်ကိုကျွန်တော်ဆွဲဒီ socket ကကျွန်တော်ဆိုရင်ဘယ်လောက်ရှိလဲဆိုတော့ 10mm ပတ်ဝန်းကျင်ပေါ့နော်ဆိုတော့ 10mm ဆိုလို့ရှိရင်ကျွန်တော် 8 ပဲဆွဲလိုက်မယ်အဲ့တော့နမူနာပြရတော့ကိုယ်ကလည်းကိုယ်ဆိုလို့ရှိရင်အတိအကျဆွဲပေါ့နော်ဆိုတော့ရှင်ကျွန်တော်စကဲရပြီကျွန်တော်ဒီတရားနေကျွန်တော်ထွက်လိုက်ထွက်လိုက်တော့ဆိုရင်ဒီလိုဖြစ်အဲ့တော့ sketch ကိုကျွန်တော် select မှတ်တာဒီ sketch ကိုကျွန်တော်
no solution slam mata bio palom resolution channel is to cut one also it a pop out one also is to cut ko channel lo is to cut ka ba lo sin tikon wa channel lo 10 mm channel wa alao mne phit ma mo tikon phop de phop ga ba lo le so sin 2.5 lo no up no so sin nat ko mute de so yo ga ba na me da ga atai da a sin ma mo ba no so de lo so sin channel de ma about ko ya no I about go I not go not about go tap your power no not about go tap your power and the pia ho general select lo bio sketch pia lo no sketch pia lo ma so yin ba le scan ne ba scan ne and the solution d scan lo tchet ti le dai di kon center map ka paw me so yin ba so center map ma paw lo yin general da swa ya kan lo no so yin center map paw me and the center ni ba general a pia ho solution 5.5
ကျွန်တော်ဆိုရင်ဒီ swap ပြီးလို့ရှိရင်ဒီကောင်ကျွန်တော် SQL နောက်တစ်ကောင်လေး SQL လောက်တာနောက်ဆိုရင်ဒီကောင်ကမှာလည်း SQL ကျွန်တော်လည်းဒီကောင်ကတ်လောက်တာပေါ့နော်ဒါဆိုရင်ကတ်လောက်တာအဲ့တော့ဘာလို့ဖြစ်လဲဆိုတော့ဒီပုံမှာကျွန်တော်တို့ပုံမှာဒီအပြားပုံမှာကျွန်တော်ဘာလို့
ကျေကောပါမယ်ဆိုလို့ရှင်တော့ပါဆိုလိုင်းနေပတ်တန်နေရာမှာကျွန်တော်ပါလို့ဆိုစကူလာပတ်တန်ကိုကျွန်တော်ယူမယ်။နောက်စကူလာပတ်တန်ကိုယူမယ်ဆိုလို့ရှင်ဒါကဆိုရင်အဲ့တော့ဒီထဲကဒီပေါ်များလေးကိုကလစ်လို့လာရှင်ဒီမှာယူလို့ရ။နောက်ဆိုရင်ဒီနှစ်ခုပေါ့ဒီနှစ်ခုယူရ။ဒီနှစ်ခုယူရမှာဒီပေါ်ဝိုင်းလေးမှာကျွန်တော်ဝင်သွားပြီ။အဲ့တော့ရှင်ဒီမှာ နော်ဆိုတော့ဆာဖေ့စ်ကိုကျွန်တော်ယူလိုက်မယ်ဒါဆိုလို့ရှင်ကျွန်တော်ပါဆိုဒီကောင်ပေါ့19ဒါဆိုရင်ရပြီဆိုတော့ဒီပုံစံမျိုးကျွန်တော်ဖြစ်ပါတယ်ဆိုတော့ရှင်ဒီပုံစံပေါ့နော်ဆိုရင်ဒီ ဆိုအန်တာကျွန်တော်လုပ်မယ်ဆိုရင်ဒီကောက်ဒီလိုင်းတွေတော့မမားစေနဲ့တော့ဆိုရင်ဒီလိုရှင်ဒီကောက်ဖိလက်လုပ်မယ် 2.5 ဒါအန်တာလို့လာလို့ရှင်ကျွန်တော်နောက်ဆိုရင်ဒီပုံစံမျိုးကျွန်တော်ရမယ်နောက်ဆိုရင်ထားရတာကနောက်ဆိုဟုတ်ပြီဒါကကျွန်တော်မော်ဒယ်နော်ဘေးစင်မော်ဒယ်တကူကိုကျွန်တော်အကြံဉာဏ်ဆွဲဖို့ပေါ့နော်ဆိုရင်ဒီလိုမျိုးမော်ဒယ်ဆိုတာပတ်လေးလေးကျွန်တော်ထည့်သေးလေး